ဘုရားသခင်ရဲ့အကုံကျေးဇူးတော်ကိုအထူးပဲချီးမွမ်းပါတယ်ဒီကနေ့တပားရက်ရက်မှရှိနေတဲ့ညီကောင်တော်မှအများထက်မှဖခင်အုပ်ဘတ်တော်ကိုသက်ပြန်ပြောင်းလဲပြီးတော့မှဝေငါသက်တည်ခံရတဲ့အခွင့်ထူးကိုရတဲ့အတွက်ကြောင့်လည်းဘုရားရှိရဲ့နာမတော်ဘုန်းကြီးပါစေဒီနေ့တပားကျမ်းစာတပိုက်ကိုဖတ်ခြင်းအားဖြင့်အဲဝေငါသက်တည်ခံလိုပါတယ်လို့26ခုမြောက်သောဆန်လအပိုင်းငယ်3ဖြစ်ပါလေအကျွန်ုပ်ဒီမြတ်တာကျေးဇူးတော်ကိုမျက်မှောက်ပြု၍တစ္ဆာတရားတော်နဲ့အညီ ကျင့်ပါ၏အကျွန်ုပ်သည်မြတ်တာကျေးဇူးကိုမျက်မှောက်ပြု၍တစ္ဆာတရားတော်နှင့်အညီကျင့်ပါ၏ဒါဝိမင်းကြီးရဲ့အသက်တာထဲမှာဖရာသခင်ရဲ့မြတ်တာဖရာသခင်ရဲ့ကျေးဇူးတော်တွေကိုသူမြောက်မြသောခံစားရတဲ့အခါမှာသူ့ရဲ့သက်တာကဘလို့အသက်ရှင်လာသလဲဆိုရင်တစ္ဆာတရားတော်နှင့်အညီကျင့်ပါ၏လို့သူကသူတို့ပြောလာတာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့လူတိုင်းလူတိုင်းရဲ့အသက်တာထဲမှာလည်းဒါဝိမင်းကြီးကဲ့သို့ပဲ ဖျားသခင်ရဲ့မြေတတော်တွေဖျားသခင်ကြီးစုတော်တွေကိုအများကြီးခံစားရတာရှိပါတယ်လို့ယေရှုကတော်ပြလောကကြွလာတဲ့အခါမှာသခင်ယေရှုကတော်ပြကလက်ဝါးကတိုင်ပေါ်မှာလာရောက်ပြီးအသေးခံပေးခဲ့တာကိုကျွန်တော်တို့မှတ်မိကြမှာဖြစ်ပါတယ်။ယောမအောဝါရာစာအခန်းကြီး9အပိုင်းငယ်17မှာဘုလိုဖော်ပြထားသလဲဆိုရင်ငါတို့ဒီအဖြစ်ရှိစေမင်းခရစ်တော်ဒီငါတို့အတွက်ကြောင့်အသေးခံတော်မူသည်ဖြစ်၍ဖျားသခင်ဒီငါတို့ကိုအပေအများလောက်ချစ်တော်မူသည်ကိုငါတို့အားထင်ရှားစွာပြတော်မူ၏လို့ ဖို့ပြပါရဲဆိုတော့ကောင်းကင်ဘုံမှရှိနေတဲ့ဖရာသခင်ကကျွန်တော်လောကမှာရှိတဲ့လူသားတွေကိုမြေတားထားလို့မပျက်စီးစေချင်လို့ယေရှုခရတော်ဖရာကိုလက်ဝါးကပ်တိုင်မှာအသေခံစေခြင်းဟာသူ့ရဲ့မြေတားကျေးဇူးတော်ကိုဖော်ပြခြင်းဖြစ်ပါတယ်။ဒါကြောင့်အဲ့ဒီယေရှုခရတော်ဖရာရဲ့အသွေးသွန်းခြင်းအပြစ်လွတ်ခြင်းရွေးနုတ်ကယ်တင်ခြင်းတွေဟာကျွန်တော်ရဲ့တသက်တာထဲမှာဒီနေ့ကားတိုင်းတရားအဖြစ်ပြည်ပြေစုံခဲ့တာဖြစ်ပါတယ်။ဒါကြောင့်ဧဖက်ကျမ်းခန်းကြီးဒီနေ့အပိုင်းငယ်16မှာဘလို့ပြောထားသလဲဆိုရင် youngji တော်အားဖြင့်ခြေစွတော်ကြောင့်ကဲတင်ခြင်းတို့ရောက်ရည်လို့ဖော်ပြထားပါတယ်။မှတ်ပါတယ်ခြေတော်ညီကောင်တော်မတို့ဖရာသခင်ရဲ့မေတ္တာခြေစွတော်ကြောင့်ကျွန်တော်တို့ရဲ့တက်တာထဲမှာကဲတင်ခြင်းဆိုတဲ့သာရအတက်ကိုကျွန်တော်တို့ရရှိလာကြပါတယ်။အဲဒီမေတ္တာခြေစွကိုကျွန်တော်တို့ခံစားလာရတဲ့အခါမှာဖရာသခင်အတွက်ကျွန်တော်တို့ဘလို့ပြန်လဲပြီးတော့မှရှင်တန်တော်လာရမလဲဆိုရင်တစ္ဆာတရားတော်နဲ့အညီကျင့်ပါအီလို့ဒါဝိမင်းကြီးပြောသူလို့ပဲဖရာသခင်အတွက်ကျွန်တော်တို့ပြန်လဲပြီးတော့မှရှင်တန်တက်ဖို့ဖရာသခင် ဒီဘုံတော်နာမတော်ထင်ရှားဖို့ကျွန်တော်ရဲ့တက်တာတိုင်းမှာပြန်လဲပြီးခြေဆူးပြတ်တက်ဖို့လိုအပ်ပါတယ်တပန်းအဆာလံဆရာတဝိမင်းကြီးကပါအကြောင်းပြောထားသလဲဆိုရင်၁၁၆ခုမြောက်တော့ဆာလံအပိုင်းငယ်၁စနစ်မှာဖရာသခင်ပြုတော်မူသောခြေဆူးတော်ကိုအဘယ်သို့ဆတ်နိုင်မည်နည်းဖရာခြေဆူးတော်ကိုကျွန်တော်တို့ဆတ်နိုင်ဖို့ဆိုရင်တော့ဖရာသခင်ဘုံမှာကျွန်တော်တို့တစ္ဆာစောင့်တက်ဖို့အလွန်အရေးကြီးပါတယ်ဖရာခြေဆူးကိုခံစားရရင်ဖရာကိုခြေဆူးပြုတ်လိုအပ်တယ်လို့ပဲ လူလူချင်းလဲကျွန်တော်တို့ရဲ့တက်တာတဲ့မှာယေຊုပြူတက်ဖွွန်ရံတွေအနွန်တရားမှာပဲအဲအရေးကြီးပါတယ်တိမောသေဩဝါဒစာပထမစာဆောင်အခန်းကြီး1အပိုင်းငယ်73မှာဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့အတ္တဟာဖရားသခင်ရဲ့ရှေ့မှာတစ္စာပြတ်တော်သူဖြစ်ပေမဲ့ဖရားသခင်ကကျွန်တော်တို့ကိုတစ္စာရှိတော်သူဆိုပြီးတော့မှတပတ်တက်အဲလိုတတ်မှတ်ထားတာကျွန်တော်တို့တွေ့ရပါတယ်လူအချို့ကပြောတတ်ကြပါတယ်ငါတို့ကတော့ဘာဖြစ်လို့တစ္စာရှိဖို့လို့အပ်တယ်လဲ ติสสารยมาไม่ตอกท้าราติสสารบะไม่สูทท้าราโซบิมาပြောตัดကြပါလေကျွန်တော်ကติสสารยตอกเสียก็ไม่รู้ပါဘူးติสสารสูเสียก็ไม่รู้ပါဘူးဒါပေမဲ့ဒီနေ့ကျွန်တော်ရဲ့တက်တာတိုင်းမှာติสสารရှင်ဖြစ်တော်ဖះยาခင်ကိုကိုးကွယ်မိရင်အဲ့ဒီဖះခင်ရဲ့တာရမင်းများဖြစ်တယ်ဆိုရင်ဖះကအလိုအလျောက်ပဲကျွန်တော်တို့ကိုติสสารရှိတော်သူလို့တတ်မှတ်လာတာဖြစ်ပါတယ်ဒါကြောင့်ဖះရဲ့အပြစ်လွတ်ခြင်းတွေဖះရဲ့ကျေးဇူးပြုခြင်းတွေကိုပြန်ပြီးကြည့်တဲ့အခါမှာ ဒို့အားဖြင့်ကျွန်တော်တေရောကျန်ခန့်ကြီးတဲ့ပိုင်ငယ်ကိုးမှဆိုရင်တော့ဖယားခင်းကိုဘလို့အဖော်ပြထားသလဲကိုပြစ်တို့ကိုဖော်ပြတောင်းမှန်ရင်ငါတို့အပြစ်များကိုလွတ်၍ဒုစက်ရှိတဲ့မြတ်နေကင်းစင်စေခြင်းကဖယားခင်းတိသစတရားတဲ့နှကောင်ဖြောင့်မတ်ခြင်းတရားတဲ့နှကောင်ပြည့်စုံတယ်လို့ဖယားရဲ့တစ္ဆာရှိခြင်းကိုဒီနေရာမှာဖော်ပြလိုလို့ပဲတေကောကျန်ခန့်ကြီး30ပိုင်ငယ်73မှာလည်းဘလို့ဖော်ပြထားသလဲဆိုရင်လူလိုက်ဖြစ်တတ်သောစုံစမ်းနောက်ဆက်ခြင်းကိုသာတင်လို့သည် ခံရကြ ਈ ဖယားသခင်ဒီတစ္ဆာနဲ့ပြည်စုံတော်မူသည်ဖြစ်၍လို့တိလို့ဆက်လက်ပြီးတော့มาพอပြပါတယ်ဆိုတော့ဒီจ้างษาຫນ້າປိုက်ကိုကျွန်တော်ជីໄດ້တဲ့အခါမှာကျွန်တော်တို့အတ္တတာထဲမှာစုံစမ်းချင်းတွိနေတဲ့အချိန်မှာလည်းဖယားကကျွန်တော်ພວກတစ္ဆာရှိတယ်ကျွန်တော်အပြစ်လုံမိလို့ဖယားခင်စီမှာဝန်ချတောင်းပန်တဲ့အခါမှာလည်းဖယားခင်ကတစ္ဆာနဲ့ကျွန်တော်ພວກကိုအပြစ်ဆက်လက်ပြီးတော့มาလွတ်ပေးနေတယ်ဒါကြောင့်ကျွန်တော်ခရိယံရဲ့အတ္တတာရှင်မှုမှာဖယားသခင် ਨੇ ပတ်တဲ့ယင်တစ္ဆာဆိုတာအလုံးအရေးကြီးပါတယ် လူကကျန်ခန်းကြီး16အပိုင်းငယ်30မှာဘယ်လိုဆက်လက်ပြီးဖော်ပြထားသလဲဆိုရင်အနှဲငယ်တော်မှုနဲ့တစ္ဆာစောင့်သောသူသည်ကြည်သောမှု၌လည်းတစ္ဆာစောင့်နေမီအနှဲငယ်တော်မှု၌တစ္ဆာမစောင့်သောသူဟာကြည်သောမှုဘယ်လိုအဘယ်လဲဆိုတာကိုလည်းဖော်ပြထားပါတယ်။ဒါကြောင့်ဖယားခေတ်ကျွန်တော်ရဲ့တက်တာထဲမှာဘေးတနာတော်မှုသောကောင်းကြီးမင်္ဂလာတွေများစွာရှိတယ်။ကန္နအများကြီးရှိတယ်။ဥမာအိမ်ောင်ရေးလို့ပြောလိုက်မယ်ဆိုလို့ရှိရင်လေ ကိုယ့်ရဲ့ဇနီးတယ်ပေါ်မှာကိုယ့်ရဲ့ခင်မွန်းတယ်ပေါ်မှာကျွန်တော်တို့တိဆာရှိသလားဆိုတော့ကိုယ်တို့ပြန်လဲစစ်ဆေးဖို့လိုအပ်တယ်လို့ပဲဖယားခင်ပေးသနာတော်မူတော့ငွေကြီးကောင်းကြီးမင်္ဂလာများထဲမှာဆယ်ဖို့တို့အားဖြစ်ဖယားခင်ကိုပြန်လဲပြီးတိဆာစောင့်နေသလားဒါမှမဟုတ်လေအဦးသီးသောကောင်းကြီးမင်္ဂလာများအားဖြစ်ဖယားခင်ကိုပြန်လဲပြီးတော့မှတိဆာစောင့်နေသလားဆိုတော့လေကျွန်တော်တို့ပြန်လဲပြီးစဉ်းစားဖို့ရှိပါတယ်ရှင်မတဲခရိုင်ဝင်ခန်းကြီး25အပိုင်းငယ်14နောက်ပိုင်းကိုကျွန်တော်ကြီးလိုက်တဲ့အခါမှာတခင်တယောက်ဟာခྱི་သွားတော့မယ် အဲ့လိုခီးသွွားခဏဒီမှာငေတာ3ယောက်ခေါ်ပြီတော့မှာအခွက်50အခွက်20အခွက်30ဆိုပြီးတော့မှာသူတို့မှာစွန့်သက်သည့်ရှိတဲ့အတိုင်အသည်းသည်သူတို့ကိုငွေအခွက်တွေများစွာပေးခဲ့ပါတယ်ဒီလိုလည်းခီးသွွားပြီးတော့မှာပြန်လာတဲ့အခါမှာအဲ့ဒီလူ3ယောက်ဟာသခင်စီကိုပြန်လာတယ်အခွက်50ခံရတဲ့သူကဗာပြောသလဲဆိုရင်ကိုတော်ပြီးတဲ့အခွက်50အဖြစ်နောက်ထပ်50ကိုအမျက်ရတဲ့အတွက်ကြောင့်တရားအတ်တယ်လို့ပြောပါတယ်ပြောပါတယ် အခွတ်20ခံထားရတဲ့ကလဲဘာပြောသလဲဆိုရင်အခွတ်20အပြည့်ပြန်လှည့်ပြီးတော့မှအလုတ်လုပ်တဲ့ခါမှာနောက်သက်အခွတ်20ကိုအမျက်ရရတယ်။ဒါကြောင့်50ပြန်ပြီးအတ္တကိုကျွန်တော်တွေးရပါတယ်။သူတို့နှစ်ယောက်ကိုဖရာကဘလို့တတ်မှတ်တယ်လဲဆိုရင်တာတုတစ္ဆာရှိတော့ငေသားကောင်းလို့တတ်မှတ်ပါတယ်။ပြောချင်တာကတော့ဖရာခင်ကျွန်တော်တို့ခိုင်းထားတဲ့အလုတ်တွေအများကြီးရှိပါတယ်။အဲ့ဒီအလုတ်တွေကိုကျွန်တော်တာဝန်ကျေပြီးတော့မှလှုပ်ဆောင်နေပါလား။ကိုတော်အတွက်ကျွန်တော်ဘုံတော့ထင်ရှားတဲ့တတ္တာထဲမှာလှုပ်ဆောင်နေသလားဆိုတာကိုဖရာခင်ကပြန်လှည့်ပြီး စစ်စစ်နေတယ်ဖယားခင်စောင့်ကြည့်နေတယ်ဆိုတော့ကိုတွေးရပါတယ်တကယ်ပဲကိုတော်အတွက်လှောက်ဆောင်ခဲ့တဲ့သူတွေကိုတော့ဖယားခင်ကသစ္စာရှိသောငယ်သားခေါင်းလို့ဖယားခင်ကတတ်မှတ်တာဖြစ်ပါတယ်အခွက်တစ်စဲခံရတဲ့သူကတော့ဘလို့သဘောထားရှိတယ်လဲသခင်ပေးတဲ့ငွေတွေအားလုံးကိုညီကြီးတွင်နှဲမှာဝတ်ထားတယ်သူမပြောတည်းလဲဆိုရင်ကိုတော်ဟာအလွန်တရားမပဲเนาะကက်ခဲတဲ့လူတယောက်ဖြစ်တယ်ကိုတော်ဟာကျွန်တော်တို့အရင်နေ့လေးပေးထားတယ်အဲ့ဒီအရင်နေ့ကိုကျွန်တော်က तो आप जो मा အလုပ်လုပ်မဲ့ရလာတဲ့အမျက်တွေကိုတော့အားလုံးတိန်းသွားမဲ့ဆိုတာကိုကျွန်တော်တို့သိတယ်တဲ့ဒါကြောင့်မို့လို့ကိုရောကိုကြောက်တော့ကြောင့်မျိုးကြီး twin နဲ့မဟုတ်ဝတ်ထားတယ်ဒီပြောချင်တာကတော့ဖရာခင်ခိုင်းတော့အလုပ်ကိုတိကျစွာမလုပ်ဘူးကိုရောအပေါ်မှာဘေးလင်းအမျက်တော့မပေးချင်ဘူးကိုရောရဲ့ဘုံတော့ထင်ရှားတဲ့တက်တာတိုင်းမှာမတော်ချင်ဘူးဒီလိုလူမျိုးကိုဖရာခင်ကတော့စွညစ်တော့ငဲ့တာလို့နာမဲ့ပေးပြီးမှသူကိုဆုံးမတာကျွန်တော်တို့တွေးရပါတယ်ဆိုတော့ ဖယားငင်ပေးထားတဲ့အလုပ်ပေါ်မှာကျွန်တော်တစ်ဆာရှိဖို့အလွန်တရာမှပဲလိုအပ်ပါတယ်။နောက်တစ်ဆက်ကိုကျွန်တော်ကြည်လိုက်တဲ့အခါမှာတော့အသွေးသားနဲ့ပတ်သက်တဲ့အရာပေါ်မှာတင်းတစ်ဆာစောင့်ပါသလား။ရောတရဲ့တက်တာထဲမှာကပောက်ကျန်းခန်းကြီး36သူတို့ဘားရဲ့တိုင်းမီကိုရောက်သွားတယ်၊သူတို့ဘားရဲ့အိမ်မှာနေရတယ်။အဲ့လိုနေရတဲ့အချိန်မှာပင်လင်းသူ့ရဲ့တက်တာကဖယားနဲ့ပတ်သက်ပြီးသူတစ်ဆာစောင့်ပါတယ်။အသွေးသားနဲ့ပတ်သက်ပြီးတစ်ဆာစောင့်ပါတယ်။ဖောဓိပါရဲ့မယားကသူ့ကိုနေ့တိုင်းတွေးဆောင်တဲ့အခါမှာသူ့ရဲ့တက်တာကဘာလုပ်တယ်လဲတဲ့။ မပါသွားဘူးလွဲရှောင်တယ်တခင်မကသူ့နဲ့အတူနေပို့ရင်အတွက်သူဤဆောင်ပေမဲ့သူဒီဒီအမှုကိုပြုတ်၍ဖျားခင်ကိုအဘယ်သို့ပြစ်မှားနိုင်သည်နည်းအသွေးသားနဲ့ပတ်တတ်တဲ့အရာမှပင်လင့်သူဒီတစ္ဆာရှိပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့အတ္တသားထဲမှာအလုနဲ့ပတ်တဲ့ရင်တစ္ဆာရှိသလားငွေကြီးကြီးနဲ့ပတ်တဲ့ရင်ကျွန်တော်တို့တစ္ဆာရှိသလားအသွေးသားတက်မက်ခြင်းနဲ့ပတ်တဲ့အခါမှာတစ္ဆာရှိသလားဇနီးခင်မွန်းနဲ့ပတ်တဲ့အခါမှာလည်းတစ္ဆာရှိသလားဒါတွေကိုကျွန်တော်စစ်ဆေးဖို့လိုပါပဲ ဒါတော့ဝိဉဉရည်ရနဲ့ပတ်တက်ပြီးတော့မှလဲဖရာကကျွန်တော်ကိုစန်းစာဖတ်ခြင်းစူတောင်းခြင်းတတ္တိခံခြင်းမိဿာရဖွဲ့ခြင်းဆိုရက်ဒီလုတ်ခရရအသက်တာထဲမှာလုတ်ဆောင်သွာလာရမယ့်နာခံလိုက်လျှောက်ခြင်းအချက်လက်တွေလဲပေးထားပါတယ်ဒီအရာတွေကိုကျွန်တော်လုတ်ဆောင်လို့ရပြီမဲလို့ကျွန်တော်ရဲ့အသက်တာထဲမှာပြည့်ရင်ခြင်းတွေကများပြားတဲ့အတွက်ကြောင့်ဒါတွေမလုတ်နိုင်ဘူးဆိုလို့ရှိရင်လဲဖရာဘောမှာတစ္ဆာပြက်ခြင်းပဲဖြစ်ပါတယ်အဲကြောင့်ချစ်တော်ညီကောင်တော်မှာအများရဲ့အသက်တာထဲမှာကျွန်တော်နှိုးဆော်ခြင်းသားကတော့ ဖျားသခင်ထံကမေတ္တာကျေးဇူးတော်ကိုကျွန်ုပ်ရဲ့တပ်တာထဲမှာခံစားရလို့မျက်မှောက်ပြုမိမဲဆိုရင်တစ္ဆာတရားတော်နဲ့ညီကျင့်ဆောင်တတ်သောအတတ်သာရှိပါစေဆိုတာကိုဒီနေ့ဝင်ကတိုက်တွန်းလိုပါတယ်အရောက်တိုင်းကိုဖျားရှင်ကောင်းကြီးပေးပါစေ